တခြားသူတွေငါ့ကိုဘယ်လိုထင်နေမလဲဆိုတဲ့အကြောက်တရားရဲ့အကျဉ်းထောင်ထဲမှာလူတော်တော်များများဟာနေထိုင်ရင်းနဲ့အချိန်တွေကိုဖြုံးတီးနေကြတယ်ကိုယ့်ရဲ့စိတ်ခံစားမှုတွေကိုကင်တွယ်နိုင်တဲ့လူတယောက်ကိုယ့်ရဲ့ဘေးနားမှာရှိနေခြင်းဟာလဲကောင်းချီးတစ်ခုပဲဘဝကမင်းကိုလှမ်းပစ်ပေးလိုက်တဲ့အရာတွေအားလုံးကိုမင်းကင်ထွက်နိုင်ပါတယ်လူတွေပြောင်းလဲသွားရတဲ့အကြောင်းရင်းနှစ်ခုရှိတယ်နံပါတ်၁သူတို့လိလာတည်ယုံမှုတွေအများကြီးလှုပ်လိုက်ရလို့ဖြစ်တယ်နံပါတ်၂ကတော့သူတို့အကျိန်ပေါင်းများစွာနာကျင်ခံစားလိုက်ရလို့ဖြစ်တယ်တခါတလေမှာကိုခံစားနေရတာတွေကိုပြောပြပါဒါဟာရိုင်းပြတာမဟုတ်ပါဘူးစစ်မှန်ခြင်းလို့ခေါ်တယ်ကိုမှာဘာတွေရှိနေသလဲဆိုတာထက်ဘသူတွေနဲ့ကိုဟာအကျူတူရှိနေသလဲဆိုတာကအရေးကြီးတာပါကျေးဇူးတင်တတ်တဲ့နှလုံးသားတစ်ခုဟာအကောင်းဆုံးတွေကိုဆွေးဆောင်နိုင်တဲ့တန်လိုက်တစ်ခုပဲဒါကတော့ကျွန်တော်ရဲ့လူငယ်တွေကျွန်တော်ရဲ့မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆူယူများတာဖြစ်ပါတယ်ကျွန်တော်ရဲ့လူငယ်တွေနဲ့မိတ်ဆွေတွေဟာလည်းနေ့တစ်နေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းရင်းအောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရကြစေဖို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်ကတော့ကိုညံလင်းအောင်ပါ